COVID-19 yoga kasuji chao khande ma aung ni cha pi ro ku ya jong pun na dapat ke ma sero di yurana ni ko awan ya ke chao thu cha le ma lo thu cha le so ro di lo myo pa wo kwe kharai ya ro pa wo kwe ya de kha ma ti pi ro ma thu cha wo noဒါပေမဲ့အခုလိုလိုကျဉ်းချက်နေတဲ့အချိန်ခါမှာဒီလိုမျိုးပါဝင်ခွင့်ရတာအထူးပဲကျေးဇူးတော်ချီးမွမ်းရပါတယ်။အဲကြောင့်ကိုဒီနေ့တချို့ဆိုပေးရတဲ့လူငယ်တွေနောက်တစ်ခါသူတွေလူကောက်နေတဲ့ချိန်မှာဒီခရစ်ယာန်နိုင်ငံဆိုတဲ့ချင်းတွေတော်လေးဆရာတရားဟောချက်တွေအများကြီးထောက်သူတွေတို့ကြောင့်သူပဲကျေးဇူးတင်တယ်လို့နော်တိခတ်ပေးတဲ့လူတွေနောက်တော့ပေးတဲ့လူတွေအားလုံးပဲကျေးဇူးတင်ပါတယ်ဒီနေ့တမန်ကျမ်းစာအများကြီးရှိတဲ့အထဲကနေပြီးတော့မှတစ်ခုကိုအဓိကထားပြီးတော့မှအချင်းနဲ့အကျဉ်းချက်ကတော့50ခုမြောက်သောစာလံပိုက်နယ်စခွန်းနဲ့50ခုမြောက်သောစာလံပိုက်နယ်စခွန်းနဲ့ဆရာတို့ပြုလို့ရှိရင်ဒီလိုပါအကြပါစို့ဘုရားသခင်တည်တဲ့တော်မူသောရစ်မှုပါကျိုးပဲ့သောစိတ်တွေဒီဘုရားခင်ကိုရောဒီကျိုးပဲ့ချီးမွမ်းသောလုံးကိုညှင်းပယ်တော်မူတတ်ပါဒီနေ့ယူရတန်ဒီမှာကျတော့အဓိကစဉ်းစားကြမယ့်အချက်ကတော့ဆရာကြီးယူရတန်ရဲ့အသက်တာခရစ်တော်အတွက်ရစ်ဖြစ်တယ်အဲ့ဒီရစ်ကတာမန်ရစ်ကိုအသက်ရှင်တော်ရစ်ဖြစ်တယ်ဆိုတဲ့အကြောင်းကိုဆရာတို့လေးနဲ့စဉ်းစားပြီးတော့မိမိအသက်တာမှာဆရာကြီးယူရတန်ကဲလို့ဘယ်လိုမျိုးအသက်ရှင်တော်ရစ်ဖြစ်မလဲဆိုတာဒီနေ့ခွန်အားယူကြဖို့ဖြစ်ပါတယ်ဒီကံအနေနဲ့မပြောချင်တယ်ဆိုလို့ရှိရင်ရစ်ဆိုတဲ့သဘောကပါလေအတူချုပ်ဆရာတော်ဟိုနေစီရမပေါ်ရတဲ့အတွက်စာမေးတော့ဖတ်နေတော့ဒါပေမဲ့အတူချုပ်ကအနစ်ပြောမယ်ဆိုတော့ရစ်ဆိုတဲ့သဘောကဘယ်လိုမျိုးအသက်ရှင်တော်ရစ်ဖြစ်မလဲဆိုတာဒီနေ့ခွန်အားယူကြဖို့ဖြစ်ပါတယ်ဒီကံအနေနဲ့မပြောချင်တယ်ဆိုလို့ရှိရင်ရစ်ဆိုတဲ့သဘောကပါလေအတူချုပ်ဆရာတော်ဟိုနေစီရမပေါ်ရတဲ့အတွက်စာမေးတော့ဖတ်နေတော့ဒါပေမဲ့အတူချုပ်ကအနစ်ပြောမယ်ဆိုတော့ရစ်ဆိုတဲ့သဘောကဘယ်လိုမျိုးအသက်ရှင်တော်ရစ်ဖြစ်မလဲဆိုတာဒီနေ့ခွန်အားယူကြဖို့ဖြစ်ပါတယ်
ဘုရားသခင်ကိုပူဇော်တဲ့အရာဖြစ်တယ်ဘုရားသခင်ကိုဓမ္မအောင်ကျမ်းထဲမှာဘုရားသခင်ကိုကျွန်တော်တို့ရစ်ပူဇော်ရဲဆိုတွေ့ရတယ်အဲ့ဒီရစ်ပူဇော်တဲ့ရစ်ဟာနော်ရစ်ပူဇော်တဲ့အခါမှာပါရီသုံးလို့လဲဆိုတူးစငယ်တို့ခိုးတို့အဲ့ဒါမျိုးတွေပေါ့နော်စိတ်တို့အဲ့လိုမျိုးတွေတုံးပြကြတယ်အဲ့ဒီတုံးပြတဲ့ရစ်ကဘယ်လိုဖြစ်လဲဆိုတော့အဖြစ်အနာစာကင်းရမယ်ဆိုတော့နောက်ပြီးမှတန့်ရှင်းရမယ်နောက်ပြီးသူကောင်းလို့ထိမ့်ထားရတယ်ဒီတော့မှရစ်ကဘာမှသူပြောမယ်ကိုမရှိဘူးအပြစ်ရှိတဲ့လူသားအတွက်သူကစားခံရတယ်အဲ့ဒီဘောရှိတယ်ရစ်ဆိုတော့ဆိုတော့ဆရာကြီးတို့ရဲ့အသက်တာလည်းပဲနော်ဘုရားသခင်အတွက်သူ့ရဲ့အသက်တာတစ်ခုလုံးကိုသူ့ဘဝတစ်ခုလုံးကိုစက္ကပ်ထားပြီးတော့မြန်မာပြည်မှာရှိတဲ့အပြစ်သားများအတွက်ကယ်တင်ခြင်းရရှိဖို့ရတဲ့သူအသက်တာကိုတစ်ချိန်လုံး35နှစ်တိုင်နိုင်ပေါ့သူကစက္ကပ်ခဲ့ပြီးတော့အသက်ရှင်ခဲ့တဲ့အတွက်ကြောင့်သူကဆိုလို့ရှိရင်အသက်ရှင်တော်ခြင်းဖြစ်တယ်ဆရာတို့ပြောချင်တယ်ဆိုတော့ရစ်ပြီးတဲ့ခါကျတော့အသက်ရှင်တော်ဆိုတဲ့အတိတ်ပြောပါတယ်နော်အသက်ရှင်တော်ဆိုတာက living လို့ဆိုတဲ့အင်္ဂလိပ်လိုအဲ့ဒီအသက်ရှင်တော်ဆိုတဲ့သဘောမှာယုံကြည်ခြင်းပါတော့ဆရာယုံကြည်ခြင်းလို့ပြောတဲ့အခါမှာအနာဂတ်မှာယုံကြည်ခဲ့တယ်အခုယုံကြည်ခြင်းမှယုံကြည်တယ်နော်ယုံကြည်ခြင်းဆိုတာအရင်ကတော့ခရိယာဖြစ်မယ်အခုဖြစ်ချင်မှဖြစ်တယ်အဲ့ဒါမျိုးတွေလည်းအများကြီးတွေ့ရတယ်ဆိုတော့ယုံကြည်ခဲ့တယ်ဒါပေမဲ့အဲ့ဒီယုံကြည်ခြင်းကတစ်ချိန်တစ်ခါမှတည်ခဲ့တယ်မရှိတော့ဘူးဆိုတာလည်းဖြစ်တယ်ဒါပေမဲ့အခုဒီသဘောကဘာလဲဆိုရင်လွန်ခဲ့တဲ့အချိန်ခါမှာလည်းယုံကြည်ခဲ့တယ်ဆက်ပြီးတော့ယုံကြည်နေတယ်ယခုလည်းပဲသူယုံကြည်နေတယ်အနာဂတ်မှာလည်းလာအောင်ပဲအဲ့ဒါလည်းသူဆက်ပြီးတော့ယုံကြည်တယ်တည်တဲ့အထိအဲ့ဒါကြောင့်မလို့ယုံကြည်ခြင်းပါတော့living there နောက်ကကိုကျိုးစွတယ်ဘုရားသခင်အတွက်စက္ကန့်ထားတဲ့ရစ်ဖြစ်တဲ့အတွက်ကြောင့်သူ့အတွက်သူ့အလိုသူ့ဆန္ဒဆိုမရှိတော့ဘုရားသခင်အတွက်ပဲအရာအလုံးကဘုရားအတွက်ပဲဘုရားဘုန်းတော်ထင်ရှားဖို့ဆိုတဲ့သဘောကိုကျိုးစွတယ်ပြီးတော့မှသူကနေ့စဉ်လက်တွေ့အသက်ရှင်တဲ့နေ့စဉ်ပဲတကယ်ခရစ်တော်ပေါ်လာကိုစံပြမြင်လိုက်တဲ့ယောဟန်လောကရဲ့အဖြစ်ကိုဆောင်ပြီးတော့တူတဲ့သူခရစ်တော်ကိုမပေးလိုက်တဲ့ရှင်ယောဟန်ကျမ်းကိုဖတ်တဲ့အခါမှာတရားကြလိမ့်မယ်အဲ့မှာသူကနေ့စဉ်လက်တွေ့အသက်ရှင်တော့တည်တည်တိုင်အောင်သစ္စာရှိတော်သူဆိုတဲ့အတိတ်အသက်ရှင်တယ်လေပြီးဒါကြောင့်လို့အဲ့ဒီတပ်ဖို့ရထားတဲ့จิตကောင်ဟာနေ့စဉ်ပဲသူအသက်တာကိုဘုရားအတွက်ဆက်ကပ်ထားဘုံနဲ့တည်သွားတော့နေ့တိုင်းသက်ရှင်ရတယ်အဲ့ဒါကိုခေါ်တယ်နော်ဒါကြောင့်မလို့ယုံကြည်ခြင်းပါတယ်ကိုကျိုးစွန့်တယ်နေ့စဉ်နေ့တိုင်းသူရဲ့အသက်တာကိုရစ်ကောင်ခဲ့လို့နော်တည်ပြီးတိုင်အောင်စက္ကန့်တော်ရစ်ကောင်ဆိုတဲ့အဓိပ္ပာယ်ရှိတယ်ဒါကြောင့်တကယ်ဒီယူဒတာကိုခရစ်တော်အတွက်အသက်ရှင်တော့ရစ်တယ်ဆိုတော့ဒီလိုမျိုးဥမာနိုင်ပြီးတော့တင်ပြတာဖြစ်တယ်ဆိုတာဒီတန်းနေနဲ့ဆက်တွေ့ကြချင်ပါတယ်ဝိကွာယူဖို့ရအတွက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပထမအချက်အနေနဲ့နော်ဘာပြောချင်လဲဆိုရှင်နံပါတ်1ကတော့အဘိဓမ္မာရစ်ပူဇော်ခြင်းပုဂ္ဂိုလ်ဓာတ်ကိန်းကမနစ်တဲ့ဟုဆိုရပါတယ်တမဟောင်းကျမ်းတချို့ဖတ်မယ်ဆိုရင်အေရှန်ကျမ်းတို့အမှုကျမ်းတို့နော်တချို့ဖတ်တဲ့အခါမှာတင်တို့ရဲ့ဒီမှာပါကျမ်းချက်တွေမှာကျမ်းချက်တချို့ကိုပေါ်ပြမယ်ဆိုရင်စာလံ50ခုမြောက်သောစာလံပိုင်းနေ16ခုလို့ပေါ်ပြထားတယ်
一步走结果而落西边啊，不能写西边的意思，把它抹灭了。但那个马路这样嘛，一步走结果而落西，都不后天一步走完毕，没修到一步走结果变一点都没。对了，那么看阿姆看见啊，看见三年嘛是，没修呀，一年步走。बहुत से जो तकारों को सक्का तोले नाले पकाना सुबह तो तेरे सांडों को बिताया ये उजो तोले नानी पमाना मक्की हाँ पारो बिहार के गड्ढा तेरे लोग आते हैं पर खुशी की रहे पर वो दी जिक्का में पते को प्योरा में पीते हैं सरोပြောချင်တာကတော့ဖျားသခင်ကဒီလောက်ကောင်းတဲ့ရုပ်အပြစ်သားတယောက်အတွက်အတေခံပြရတဲ့ရုပ်တော့ကောင်းတဲ့ပူဇော်ခြင်းကိုဘာလို့မင်းတို့ရဲ့ရုပ်ပူဇော်ခြင်းကမကြိုက်တော့ဘူးမနှစ်သက်တော့ဘူးသူ့ဘဝရဲ့ဟာလည်းမကြိုက်ဘူးနော်မင်းတို့ရဲ့ချိုးနေမှာဆိုမင်းတို့ရဲ့နှစ်စမ်းနေမှာလုပ်တဲ့ပူဇော်ပွဲတွေလည်းသမုဒ္ဒရာတော့သူဘာလို့လဲလို့ပြောခဲ့ဘုရားဘာလို့မသိတဲ့ရလဲလို့ဆိုရှင်ဆရာကဖြေတယ်ဥထရတယ်တခုတော့ပါစေအဲ့ဒီခါမှာနော်ဒီရစ်ပူဇော်တဲ့လူတွေကရစ်ပူဇော်ရတဲ့လူတွေကသူတို့ရဲ့ရစ်ပူဇော်တဲ့နေရာမှာဘာဖြစ်သွားလဲဆိုအပေါ်ယံရစ်ပူဇော်ခြင်းပဲဖြစ်ပါတယ်ဟိုအတွင်းကျကျယုံကြည်ခြင်းနဲ့ဘုရားကိုကိုးစားပြီးတော့ဘုရားကိုလေးစားပြီးတော့ဘုရားကျောင်းထဲမှာရောရစ်ပူဇော်တဲ့နေရာမှာရောအပြင်မှာရောသူ့အသက်တာကဟောချင်အဲ့လိုမဟုတ်ဘူးကိုကအဲဆိုတော့ဘုရားကျောင်းထဲမှာတော့ဟန်နဲ့အရာကောင်းတဲ့ဟိုဆန်းကောင်းတဲ့ခါတဲ့ရစ်ပူဇော်ချက်ဒါပေမဲ့အပြင်ဘက်မှာဟိုဘုဆိုးမတို့မိမမဲ့ကလေးတို့အဲ့ဒါတွေကိုစစ်ဆန်တဲ့နေရာမှာပြီးတော့မှအလေးလေးတောင်းနေရောင်းဝယ်တဲ့နေရာမှာဒါတွေမှတော့တရားမျှတခြင်းတွေတော့ကတန့်ရှင်းခြင်းတွေဖြောင့်မတ်ခြင်းမရှိတော့သူတို့တဲ့အဲ့ဒါကြောင့်ဘုရားကပေါ်တဲ့ကြည့်တဲ့အခါမြင်တယ်ဟာဒီဘက်မှာကျတော့တမျိုးမျိုးဖြစ်နေတယ်ဒါတရားကြောင့်လည်းမရစ်ဘူးလို့တဲ့အခါကျတော့တခါနဲ့ပုံမှန်တိုင်းပဲတခါနဲ့ရုပ်ကောင်တွေကိုတတ်တဲ့ဆူဖြူနေတဲ့ကောင်တွေကိုတတ်တဲ့နော်ဘိုးကောင်းစားလာနဲ့ဟောလို့တယ်ဒါတွေကသူကအပြင်ပန်းတော့ဖြစ်သွားတယ်သူရဲ့အထွေထွေကြောင့်တန့်ရှင်းခြင်းမရှိတော့ဖြတ်မှတ်ခြင်းမရှိတော့တရားမှတ်ခြင်းနဲ့တတ်ခြင်းမရှိတော့ဒါကြောင့်မလို့ဘုရားသခင်ကအပေါ်ယံရစ်ပူဇော်ခြင်းတနည်းအားဖြင့်မိယိုဖလာအယတာပူဇော်ခြင်းနောက်တစ်ခုဘာသာရေးကံရှမ်းတီဟုပြတ်တာခြင်းသဘောတွေပါနေတဲ့အတွက်ကြောင့်မင်းတို့ရဲ့ရစ်ပူဇော်ခြင်းကမလို့ချင်တော့ဘုရားသခင်ပြောခြင်းဖြစ်တယ်နော်ပြီးတော့နောက်တစ်ခုကတော့ပူဇော်တော်သူ၏အသက်တာတွေဖြောင့်မတ်ခြင်းမရှိတရားမျှတခြင်းမရှိတော့ဘူးအဲ့ဒါကြောင့်တမန်တော်ကျမ်းထဲမှာဘာလို့ရစ်ပူဇော်တာကိုမကြိုက်ဘူးလဲလို့ပြောလို့ရှိလို့ရှိရင်အဲ့ဒီရစ်ပူဇော်တဲ့လူတွေရဲ့အသက်တာရစ်ပူဇော်နေတဲ့ဝိပုကိုယ်ဝယ်တဲ့လူစုရဲ့အသက်တာဖြောင့်မတ်ခြင်းမရှိတရားမျှတခြင်းမရှိဘုရားသခင်ကိုယုံကြည်ကိုင်းခြင်းမရှိတော့ဘုရားသခင်အလိုတော်နဲ့ဒီအသက်ရှင်ခြင်းမရှိတော့ဒါကြောင့်မို့ဘုရားသခင်ရစ်ပူဇော်ခြင်းကိုသူကြိုက်ခဲ့တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီကိုအားရောဆိုဟောဒါကြောင့်ငါလည်းဒီနေ့ကြောင်းကြောင်းမှာလာတယ်အလားအထူးပဲထဲဘုရားသခင်မှာဆုတောင်းတယ်ဒါပေမဲ့အပြင်မှာရောကာယဘုရားကြောင့်လည်းမတော်မဇတ်နဲ့ဘုရားအဲ့လိုမျိုးအသက်တာနဲ့ဖြစ်နေတယ်လားကိုယ်ကိုပြန်စင်ရအသက်ရှင်တော်ယေရှုကဒီမှာပဲဒီရက်ပေါ်မှာတိုင်းဒီလိုမှလည်းတိုင်းအတွေ့မှလည်းတိုင်းသူရဲ့အသက်တာမှာလည်းယုံကြည်ခြင်းပါမယ်ကိုရုပ်ဆုံးမယ်ပြီးတော့စေခံမယ်အဲ့ဒီအသက်တာရှိရမယ်ဆိုတော့ဒါဓမ္မချက်နေနဲ့ကိုအားပေးရှိပါနောက်တစ်ခုကတော့ဒုတိယအချက်အနေနဲ့ဆိုရင်စစ်မှန်တော်ကိုပြုကိုဝယ်ခြင်းဘုရားသခင်အလိုတော်ရှိတော်ရစ်ပူဇော်ခြင်းဒါဆိုရင်ဘုရားသခင်အလိုတော်ရှိတဲ့ရစ်ပူဇော်ခြင်းပါလေစစ်မှန်တဲ့
ဝတ်ပြုကိုယ်ကိုချင်းပါတယ်ဆိုလို့ရှိရင်ဒါကယောဟန်အကြီးလေးခန်းငယ်24မှာပေါ်ပြထားတာဖြစ်တယ်အားလည်းဆိုလို့ရှိရင်ဘုရားသခင်ကနာဝိညာဉ်ဖြစ်ပြီနော်ဖြစ်တော်မူ၍နာဝိညာဉ်နဲ့တော့တစ္ဆာနဲ့တော့ဝတ်ပြုကိုရတယ်အဲ့ဒါမှဆရာနားလည်ထားတာတော့ပါလဲဘုရားသခင်ကနာဝိညာဉ်ဖြစ်တယ်ဒါကြောင့်မို့ဒီနေ့ဘုရားတော်ထဲမှာဘုရားကိုဝတ်ပြုကိုယ်သောအခါမှာကျွန်တော်တို့ဇာတိစိတ်နဲ့ဝတ်ပြုကိုယ်လို့ဘုရားနဲ့မထိတွေ့နဲ့ဘုရားသခင်ရဲ့စိတ်တော်နဲ့တွေ့ထိနိုင်တဲ့အနေအထားမရှိဘူး။ဘာလို့လဲဆိုရင်ကျွန်တော်တို့ရဲ့ကိုယ်ကိုယ်ချင်းဟာဇာတိဖြစ်နေလို့ရှိရင်ဘုရားကဝိနာဝိညာဉ်ကိုယ်ဇာတိအဲ့ဒီဘုရားနာဝိညာဉ်နဲ့ဇာတိကတွေ့ဘုရားကြောင့်လည်းမလို့ရောက်နေတယ်အိမ်မှာလည်းဘုရားရှိနေတယ်ခရိယာလည်းပြောနေတယ်ဒါပေမဲ့ကျွန်တော်တို့အသက်တာတကယ်ပဲဇာတိကလည်းတော့ဝိညာဉ်ကိုမပြောင်းလဲသေးဘူးဆိုရင်ကျွန်တော်တို့ရဲ့ဝိပုကိုယ်ချင်းဘုရားနဲ့မတွေ့တဲ့အတွက်ကြောင့်ဘုရားထံကနေကောင်းမြတ်ခြင်းကိုကျွန်တော်တို့အတွင်းကြကြခံစား။အဲ့ဒါဒီနေ့ဆရာပြေးပြေးချင်တာပါလဲဆိုရင်ဘုရားကနာဝိညာဉ်ဖြစ်တဲ့ကိုယ့်ရဲ့တရားဆင်ခြင်တကယ်ပဲငါရဲ့တရားဟာဝိညာဉ်နဲ့ပြောင်းလဲပြီလား။အကျဉ်းဒီအကျဉ်းသူဟာလူမီဒီကခရစ်တော်၌ရှိနေလို့ပြောခရစ်တော်၌တည်နေဖို့တည်နေဆိုတော့အိုင်ဒီယာကိုပြောတာအုံတော့ကိုပြောတာအုံတော့နဲ့တည်နေတာဘုရားကနေကောင်းမြတ်တဲ့ဘုရားကိုပူဇော်ရမယ်အတူပြရမယ်အဲ့ဒီတည်နေတဲ့တည်ခြင်းမဟုတ်အဲ့ဒီကိုယ့်ရဲ့အတ္တကတစ်ခုလုံးကခရစ်တော်ထဲမှာရှိနေတယ်တကယ်ခရစ်တော်ကိုယ်ထဲမှာရှိနေတယ်ကိုယ်လည်းပဲတကယ်ခရစ်တော်ထဲမှာရှိနေတယ်ဆိုတဲ့အတ္တကအဲ့ဒါနာမည်အဝိညာဉ်တတ်တာအဲ့ဒီခါကျမှဆံအချင်းဆိုတာအဲ့ဒီခါကျမှတည်ကြည်ခြင်းဆိုတာအဲ့ဒီခါကျမှအသက်ရှင်ခြင်းဆိုတာအဲ့ဒါမဟုတ်နေတော့အပေါ်ယံဘုံတော်နဲ့တည်နေတဲ့အတိနဲ့ခရစ်တော်ကိုတည်တဲ့အတိနဲ့ပဲလာနေတယ်အဲ့ဒါဆိုခရစ်တော်နဲ့မထိတွေ့ခုလိုချင်တာကထိတွေ့တဲ့အဲ့ထိတွေ့တဲ့ဒါကြောင့်လို့နာဝိညာဉ်နဲ့ဝိပုကိုယ်ကိုယ်အဲ့နာဝိညာဉ်ရဲ့အတ္တတာပြင်ပမှာလည်းတစ္ဆာနဲ့ရှိတယ်ဖြောင့်မခြင်းနဲ့ရှိတယ်ကောင်းမှုခြင်းနဲ့ရှိတယ်ဘုရားရဲ့မကြိုက်တာလုံးဝသူမလုပ်အဲ့လိုဒါကြောင့်ဒီဝိပုကိုယ်ခြင်းဟာအထဲမှာရောအပြင်မှာရောနေရာတွေကမှာရောအမောင်ပေါ်ရောအလေးမှာရောတပြေးကြီးပဲဖြစ်နေအဲ့ဒါကိုဘုရားရဲ့ကြိုက်တာဖြစ်တယ်နောက်တစ်ခုကတော့ရှင်ပေါလုကယောမခန်းကြီး7အခန်းငယ်1နဲ့2မှာပြောထားတာဖြစ်တယ်အဲ့ဒါအတူချုပ်တွေမှာဆရာကြီးထားတာခရစ်တော်မှာစိတ်နှလုံးပြောင်းလဲ၍အတိတ်တော်အတ္တနဲ့တရှင်ကိုရဆရာရှင်းပြရတာနော်တော့ခရစ်တော်မှာစိတ်နှလုံးပြောင်းလဲရမယ်စိတ်နှလုံးပြောင်းလဲပြီဆိုရင်အတ္တအလိုလျှောက်ပြောင်းလဲလာတယ်စိတ်နှလုံးမပြောင်းလဲသေးဘူးဆိုတော့အပြောတော့ကောင်းတယ်ဒါပေမဲ့တတ်တာမပြောင်းလဲခြင်းမရှိဘူးဒါကြောင့်မလို့ခရစ်တော်မှာစိတ်နှလုံးပြောင်းလဲလာပြီဆိုရင်သူ့ရဲ့အတ္တကအတိတ်ဖြစ်လာတယ်အတ္တတဲ့အသက်ရှင်လာတယ်အရင်တော့သွားနေကြလာဟောမှာသူသွားတော့လမ်းတက်တယ်ဆိုပါတယ်အရင်တော့တောင်းနေကြအကျဉ်းသူမတောင်းချင်တော့အရင်တော့ဗဇာတိရဲ့လွယ်လွယ်လေးနဲ့လူတွေကိုလေလိုက်တယ်အခုမလေးရှိတော့အမှန်လည်းအသက်ရှင်ပါပြီးတော့မှဘုရားခင်အလိုတော်ရှိတော့ကောင်းမြတ်သောအရာဘုရားခင်အလိုတော်ရှိတယ်ဆိုဘာကိုပြောရလဲကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာစုံလင်သောအရာလို့ပြောရတယ်အဲသူစိတ်နှလုံးနဲ့သူတကယ်ပြောလဲလာပြီးဖြစ်တဲ့အခါမှာသူရဲ့အတ္တကောင်းမြတ်တဲ့အရာပဲရှိတယ်နှစ်သက်ဖွယ်သောအရာကိုပဲသူပြောလို့စုံလင်သောအရာကိုပဲသူမစုံလင်နိုင်ပါဘူးဒီလိုလေအဲ့ဒီစုံလင်ခြင်းကိုသူခံစားပြီးဖြစ်တဲ့တော့စုံလင်ခြင်းလမ်းမှာစုံလင်ပြည့်စုံတော်သူဖြစ်လာတယ်အတ္တဖြစ်သွားပြီအဲ့ဒါကယောဟန်ဒီကနေ့နှစ်ကပြရဖြစ်တယ်အဲ့ဒါဒုတိယအချက်ပေါ့နော်တတိယအချက်ကျတော့ဘုရားသခင်တည်တဲ့တော်မူတဲ့ရစ်ဘုရားသခင်တည်တဲ့တော်မူတဲ့ရစ်ကဘာလဲ
ဒီနေ့အဓိကဆရာတို့ခေါင်းစဉ်ယူချတာအဲ့တော့ဘုရားသခင်ဟစ်တဲ့တော်မူတဲ့ရစ်ကတမန်ကျမ်းစာအရပြောမယ်ဆိုတော့50ခုမြောက်စာလစခုနှစ်ကကြီးမှာဘုရားသခင်ဟစ်တဲ့တော်မူတဲ့ရစ်ကပါလဲကျိုးပဲ့တော်စိတ်နှလုံးကျိုးပဲ့တော်စိတ်နှလုံးဆိုတော့အဲ့ဒါကြောင့်ရစ်ကောင်အဖြစ်နဲ့အသက်ရှင်တဲ့ကောင်အသက်ရှင်တော့ရစ်ဆိုတာကသူစိတ်နှလုံးကပြောင်းလဲပြီးတာနော်သူ့အသက်တာမှာလုံခဲ့တဲ့အသက်တာမှာလည်းဘုရားရှင်ထဲမှာသူကပြောင်းလဲခဲ့ပြီးအခုလည်းပြောင်းလဲနေတယ်နောက်လည်းပြောင်းလဲနေတယ်သူ့ရဲ့အသက်တာမှာအရင်ကဘုရားရှင်ကိုယုံကြည်ခဲ့တဲ့အခုလည်းယုံကြည်နောက်လည်းပဲယုံကြည်ပဲဆိုတော့အသက်ရှင်တဲ့ယုံကြည်ခြင်းမျိုးနောက်တစ်ခုကကျိုးပဲ့တဲ့စိတ်နှလုံးဆိုတာဆရာကြီးမှာအတတ်နိုင်ဆုံးပေါ့နော်နှစ်ချက်ပါလို့ထားတယ်တခုကတော့ဘယ်လိုဆိုကြောက်နှလုံးသားကနေပြီးတော့အသားနှလုံးသားကိုပြောလဲတဘာအောင်ကြတဲ့မှာပေချမ်းလဲတော့စေတာမပြီးဘူးဒါပေမဲ့ကြောက်နှလုံးသားကနေအသေးအသားနှလုံးသားဒါရှင်းနေပါလေကြောက်ဆိုတော့မှားနေတာလေအဲ့ဒီဒီလာလူမျိုးပြောပြချင်တာလင်သိခိုင်မှာတခုကိုပြောရင်သူတို့မကြောက်ချင်ဘူးတခုကိုပြောရင်မနာခံချင်ဘူးတခုခုပြောရင်ခေါင်းမာနေတယ်စိတ်မာနေတယ်မပြောင်းနေတဲ့ဟိုတခါကြောက်လို့ပဲဖြစ်သူတို့နှလုံးသားမှာလည်းဒီမှာလူနာတွေရှိတယ်ဟာကိုညီရမယ်လို့ရှိတိနေတယ်မြင်နေတယ်ပြီးဦးဆိုင်အဲ့ဒါကြောက်နှလုံးသားအပြားကြီးစိတ်တဲ့နှလုံးသားကအသားနှလုံးသားပျော်ပျော်လူညံ့တဲ့အဲ့တည်းကျင့်တာတတ်တယ်စာနာတတ်တယ်နားလည်ပြီးတယ်အဲ့လိုမျိုးအသက်တာမျိုးပြောင်းလဲလာတော့ဆိုတော့နောက်တစ်ခုကတော့ဘာလဲဆိုလို့ရှိရင်ခိုင်မာသောစိတ်ထားမှနုညံ့တည်ပြီးတော့တလုံးသားလို့ဒါကလည်းပဲအတူတူပဲပေါ်ကနေအောင်လုပ်နေတယ်စိတ်တော့မထူတော့ဆိုတော့သူ့ရဲ့အသက်တာမှာအရင်ကအသက်တာကတော့တစ်ခါတည်းခိုင်မာနေတယ်ကယူမဆိုင်ဘူးမာနတက်နေတယ်ငါဆိုတာနဲ့အဲ့သူကမေးမေးကြိုက်ထားတယ်ဒါပေမဲ့သူခရစ်တော်တွေ့ထိပြီးတော့အသက်တာပြောင်းလဲလာတယ်နှလုံးသားကလူညံ့သွားပြီးတော့ငါဘာမှမဟုတ်ဘူးငါဆိုတဲ့ကောင်အရင်ကတော့တစ်ခါတည်းငါလုပ်နိုင်တယ်ငါတက်နိုင်လို့ထင်ခဲ့တကယ်မဟုတ်ဘူးအမှန်တခုလုပ်ပြီးလို့ဆိုရင်ဝန်ခံရဖို့ကြောင်းမှားပါတယ်ကျွန်တော်မှားပါတယ်ဘယ်တော့ပြောအတ္တတာအဲ့လိုမျိုးလေအဲ့ဒီအတ္တတာအတ္တအတ္တအဲ့ဒီအတ္တတာဇာတိအတ္တတာအဲ့ဒါနေပြီးတော့ဘုရားသခင်ချိန်နေတဲ့သူ့ပဲ့တော်စိတ်နှလုံးဆိုတာအဲ့ဒါကြောက်နှလုံးသားနဲ့တော့အသားနှလုံးသားဖြစ်တယ်ခိုင်မာနေတဲ့စိတ်ထားနဲ့တော့ပျော့ပြောင်းလူညံ့ပြီးတော့လူတွေကိုကိုချင်းစားပြီးတော့လူတွေအတွက်အသက်ရှင်တဲ့လူတွေကိုအစေခံခြင်းစိတ်နှလုံးတွေပေါ်လာတဲ့လူညံ့တဲ့ကိုယ်တွေလုံးသားကိုပြောင်းနေတာအဲ့ဒါကြောင့်ဆရာကြီးယူရတာမှာသူ့နှလုံးသားကကြောက်နှလုံးသားမဟုတ်ဘူးကြောက်နှလုံးသားဆိုလို့ရှိရင်ငါဟာအမေရိကန်ပဲဒီတော့ကောင်းတဲ့တိုင်းမှာဒီတော့ငါခုပွဲရဆိုလုံခဲ့တဲ့နှစ်ပေါင်း200ခုနှစ်အခုတော့ဆရာယူရတာဗမာပြည်လာတဲ့အချိန်နဲ့ခုထိဆိုလို့ရှိရင်နှစ်ပေါင်း200နဲ့ခုရှိ200နဲ့ခုတဲ့ဆိုတော့ပြောကြ200ကျော်ပါလေဆိုတော့လုံခဲ့တဲ့နှစ်ပေါင်း200ကျော်တော့ဆိုရင်အမေရိကန်နိုင်ငံရဲ့ဟိုစားပါဟောတယ်သူ့ရဲ့အနေထားအရန်ပဲကောင်းကင်ပုံပြီးတော့အမေရိကန်ပဲခုလည်းပဲအဲ့ဒါပြောကြရတယ်လို့ရှိတယ်အမေရိကန်ပြီးတော့ကောင်းကင်ပုံပဲပေါ့နော်တွားစီရနေရအဲ့တော့ဒီပြောနေကြတယ်ဆိုတော့အဲ့လိုနိုင်ငံမှာလူဖြစ်လာတဲ့ဒီအဒရိုဒရမ်ကျစင်တာဆိုလို့ရှိရင်အဲ့တော့ဘောရသူ့အမ very bright ဆိုတာကေကိုထက်မြက်အဲ့ထက်မြက်တဲ့တော့သူ့ဖေကဘလော့တော့မှန်ကဲဒီကောင်ကလည်းကြီးလာလို့ရှိရင်အမေရိကန်သမ္မတရွေးနေတယ်ရွေးလိမ့်မယ်သူအဲ့ဒါခံမှန်းခဲ့
ဆိုတော့သူဘွေရအဲ့လိုကဘွေရတဲ့လူတွေဟာဘယ်အလုပ်ပဲရွေတော့သူကရွေးကြအောင်အလုပ်ကသူ့ရွေးတယ်ဘာမှမဆိုသူလုပ်လို့ရအဲ့မှာလူကြီးလူကောင်းတဲ့ခပ်မမှအသက်ရှင်လို့ရဒါပေမဲ့သူတလုံးသားအဲ့လိုပါသူတလုံးသားပျောက်ဆုံးတဲ့ဝိညာဉ်တွေကိုအရှိကကျဲဆိုရဲဟိုစာအုပ်ကိုဖတ်ပြီးတဲ့အခါသူစိတ်ထဲမှာပြောင်းနေရတာပဲ။အော်အရှိတော်အရှာလူတွေဟာအဟောင်းထဲမှာတည်နေကြတယ်နော်ခရစ်တော်ကိုမတိကြဘူးဒီအဟောင်းထဲလူတွေကကယ်မဲ့မှုမရှိဘူးဒီနေရာမှာငါမစောရည်မဖြစ်ဘူးဆိုမှအဲ့မှာစိတ်တော်နဲ့ပြီးမှဆုံးဖြတ်ပြီးမှဒါအိန္ဒိယကိုထွက်လာတာဖြစ်တယ်ဆိုတော့အဲ့ဒီမှာသူ့ရဲ့စိတ်ထားကမာနေတဲ့ခေါင်းခိုင်မာနေတဲ့လက်ပြီးခိုင်မာနေတဲ့ဒူလာတဲ့အကြောင်းရှိသူ့ပြောင်းနူးညံ့တယ်ဘုရားသခင်ကြိုက်တဲ့ဟာလားကျူးပဲစိတ်နှလုံးရှိတဲ့လူဖြစ်တဲ့အတွက်ကြောင့်ဒီနေ့ဘုရားသခင်ကျေးဇူးတော်ကြောင့်ဆရာကြီးဝိတ္တနာကျွန်တော်မြန်မာပြည်ရောက်လာရဖြစ်တယ်ဆိုတာပြောခဲ့တယ်ကဲကောင်းပြီဒါဆိုရင်ဒီနေ့ဘာခေါ်ရယူလဲနောက်ဆုံးဒီကုန်နေတယ်ယူရတာကြောင့်အများကြီးပြောလို့လည်းအလုံးကတိကြဆိုတော့အဲ့ဒီထဲကနေရဆရာကအနှစ်ကိုပဲချုပ်ပြီးပြောသွားရှင်အသက်ရှင်တော့ရင်းနဲ့ပတ်သက်ပြီးတော့ဒီဘုံမှာနော်ဟိုunknown order ဆိုတော့သူရေးတဲ့တော့မသိဆရာကမသိနေတယ်ဒါပေမဲ့သူလည်းဆိုတော့မသိဘူးတိတဲ့လူရှိလို့ရှိရင်ဆရာကိုနောက်တူပါလဲဆိုတော့အဲ့မှာသူပြောတဲ့စကားလုံးလေးကျွန်တော်ကြိုက်ခရစ်တော်အတွက်တရားချင်းအသက်တာထက်နေ့စဉ်အသက်ရှင်ရတော့အသက်တာဒီတာ၍ခက်ခဲနေအဲ့ဒါအသက်ရှင်တော့ yes ပဲအဲ့အပြောချင်တာဘာလဲဆိုရင်ခရစ်တော်တို့ကတေငါတက်ကွာဆိုကတရနဲ့တိုင်းနဲ့သူပြလိုက်ပြီးတော့တေပေါ်ရဲဆိုဘာမှခံစားချက်မရှိဘူးချစ်ချင်းပဲတေပေါ်ရဲဒါပေမဲ့သူခရစ်တော်တို့အသက်ရှင်နေတယ်သူအထားတယ်မတေသေးဘူးနေတိုင်းဟာသူ့အလိုကိုရင်းစားပြီးတော့နေတိုင်းခရစ်တော်ရဲ့အလိုတွေအသက်ရှင်နေနေတိုင်းသူ့ရဲ့အလိုကိုရင်းပယ်ပြီးတော့ခရစ်တော်ရဲ့အသက်ရှင်နေတေတဲ့အထိအဲ့ဒါကြောင့်ခရစ်တော်အတွက်အသက်ရှင်နေရခြင်းဟာခရစ်တော်အတွက်တည်တယ်ဒိုင်းနဲ့တည်တာတဲ့တော့အများကြီးခက်ခဲတယ်လို့ပြောတာဆိုဒီဘုမာမီမှာဒီဆရာကြီးတို့လာတဲ့အခါမှာနှစ်ပေါင်း35နှစ်ဟာနေတိုင်းသူ့ရဲ့အလိုသူ့ရဲ့ကိုကြိုးသူ့ဆန္ဒရဲ့အုံလုံးဆွလို့ပြီးတော့ခရစ်တော်အတွက်ကအသက်ရှင်ခဲ့အဲ့ဒါကြောင့်အသက်ရှင်တော့ရေလို့သူပြောချင်ခဲ့တာသူရဲ့အသက်တာကိုကြည့်တဲ့အခါမှာပထမဦးဆုံးဆရာကြီးရတာအသက်တာကနေပြီးတော့ခွန်အားယူတာပါလဲဆိုရင်ကိုကြိုးစွန့်မြစ်တာကိုကြိုးစွန့်မြစ်တာတခင်ဒီဆရာကြီးယူရတာရဲ့တက်တာထဲမှာဆရာတို့ဒီနေ့နှစ်ပေါင်း200ကျော်ပြီမဲ့မမေ့နိုင်တဲ့အကြောင်းရင်းတစ်ခုကတော့ကိုကြိုးစွန့်မြစ်တာအခုကျွန်တော်တို့ကမ္ဘာလောကကြီးကလိုနေတာဘာလို့လဲကိုကြိုးစွန့်မြစ်တာအဲ့ဒီကိုကြိုးစွန့်မြစ်တာဆိုတော့ဘုရားမြစ်တာဘာဝတာဉာဏ်ဝတာပြောနေတယ်တော့ဘုရားရဲ့မြစ်တာအဲ့ဒီဘုရားရဲ့မြစ်တာဘာလဲကိုကြိုးစွန့်တယ်ကိုယ့်အတွက်စဉ်းစားဘုရားအတွက်ပဲစဉ်းစားတယ်အဲ့တော့ဆရာကြီးရတဲ့အသက်တာတစ်ခုလုံးကြည့်လိုက်တဲ့အခါမှာကိုကြိုးစွန့်မြစ်တာနဲ့အသက်ရှင်ခဲ့တဲ့ပုဂ္ဂိုလ်ကြီးတစ်ပါးဖြစ်ခဲ့တယ်။ဘာလို့ဒီနေ့ခရိယန်တယောက်ဖြစ်တဲ့ယုံကြည်သူတယောက်ဖြစ်တဲ့ဆရာကြီးတို့တာစီကနေပြီးတော့ဘာရိုက်လို့လဲ။ဆရာကြီးတို့ကတည်းကငါဘလို့အသက်ရှင်မလဲဆိုကိုကြိုးစွန့်ပြီးတော့အသက်ရှင်အောင်အဲ့ဒါဆိုရင်ကျွန်တော်တို့အသက်ရှင်ရလို့နားမယ်။ဒီနေ့ဆရာကြီးတို့တာနေကိုကျင်းပရခြင်းကျိုးရှိတယ်တဲ့ခြင်းဘယ်လိုကိုကြိုးစွန့်ခဲ့လဲခုနပြောလို့အင်မတန်မှနတ်ဘုရားနာကဲလို့ဖြစ်တော်သူ့အချိန်ဟာ
အဲ့ဒီအမေရိကန်နိုင်ငံမှာအရာရှိကြီးပုဂ္ဂိုလ်ကြီးနဲ့လက်ခကောင်းကောင်းနဲ့စိတ်ကြက်ကြက်နဲ့နေနိုင်တဲ့အသက်တာကနေပြီးတော့ဘာမှမရှိတဲ့တေဝဆံပိုင်းခေဖြစ်ကလေးမြန်မာပြည်မှာအဲ့ဒီရောက်စိတ်ကမ်းမှာအဲနဲ့တို့လာတဲ့အချိန်ကမှာဆရာကြီးက24နှစ်သူ့ဘယ်လိုလဲ20နှစ်နဲ့23ပေါ့ကျစံ24နှစ်ဆိုရင်သူတို့ရဲ့တက်လို့ရှိတယ်ခုလာကြ30နှစ်ရှိပြီပြည်လာဆိုတော့များကြီးလို့ပို့လို့ဆရာကြီးတို့ကဘာမှပြစပ်ရချီနေတဲ့ချိန်24နှစ်သူ့လူတွေနဲ့23မှတ်နေ20နှစ်ကနေဖြစ်တော့ကျစံအဲ့ဒီရွယ်တကယ်ကိုတက်ရှင်နေမတူချစ်သူလို့ပြောပြတဲ့အချိန်မှာမင်းဟိုလာမီယူလို့ချင်တာကတက်ပြစုခုပဲအဲ့ဒီရွယ်အဲ့လိုပြောစင်နေတဲ့အရွယ်ပေါ့ဒါပေမဲ့အဲ့ဒါတွေစွန့်ပြီးတော့တခါဒီလိုမှပြောတာစကားနဲ့ဒီအစားစားတဲ့တခြားစီနော်အဘေးလူတွေကလည်းသူ့ပါးစပ်ထဲမှာအာဏာရှိတယ်တေးဆိုတေးနေဆိုနေဆိုတဲ့တေးဥဆောင်ဖြစ်အဲ့ဒီခေတ်ကရောက်လာပြီးတော့မှနော်ပြီးတော့မှသူထောင်ချတယ်ထောင်ကနေထွက်လာတဲ့အခါသူ့ရဲ့မိန်းမနဲ့သူ့ရဲ့ကလေးကိုတော့ကြည့်ရတယ်ကြည့်လို့မရအောင်ကြရလို့စာချုပ်တော်တော်စာချုပ်ရတယ်အဲ့လိုလေသူ့အသက်တာမှာသူ့ကြောင့်သူ့အတွက်ဆောင်းမရှိတော့ခရစ်တော်ပြောတဲ့ဒါကြောင့်မလို့ကိုကျိုးစွန့်မြတ်တာသူစကားမှာတိုင်ခဲ့လို့ဆိုခရစ်တော်အတွက်ကမဟုတ်ခဲ့လို့ရှိရင်အဲ့ဒါမှဟိုသူ့ရဲ့အဆုဆောင်ဒီမှာအဲ့ဒါရေးထားခဲ့အဲ့ဒါတော့ပိုင်းလူတွေရတယ်ခရစ်တော်အတွက်ကမဟုတ်ခဲ့လို့ရှိရင်ခရစ်တော်အတွက်ကမဟုတ်ဘူးဆိုလို့ရှိရင်သူတွားပြီပေါ့အဲ့ဒါနဲ့ဘုမာပြည်မှာအဲ့လိုဖြစ်နေတဲ့ခါကျသူ့ရဲ့နိုင်ငံကိုပြန်မယ်လို့သူစဉ်းစားလိုက်တိုင်းအဲ့ဒါအတင်းလို့ဟာဆယ်ကြီးပြတော့မလားကျွန်တော်တို့ပြထားတော့မလားဒီလိုပဲဆိုတော့ဘာမှအကျိုးရှိတော့အကုန်လုံးပြပုံပဲအဲ့လိုတမ်းကြတဲ့ခါကျသူကပြန်မပြည့်ဘူးဖြစ်နောက်ဆုံးသူကတေခါနေယောဂရတဲ့ခါတော့အဲ့ဒီတေပုံမှာရောက်သွားပြီပြင်နေအဲ့မှာသူကကပတိန်ကိုပြောလဲဆိုကျွန်တော်တည်ခဲ့လို့ရှိရင်ဘာပဲဖြစ်ကျွန်တော်အလောင်းကိုပြင်နေတယ်ပါပဲပြုတ်လိုက်တော့ပြင်နေတယ်ပါပဲချလိုက်တော့အဲဒီနေ့ယူရတန်ရဲ့ဟိုစားတင်းချိုက်မှုရှိပြင်နေပြောချင်တာကိုကျိုးစွန့်နေတဲ့ဘောပြောတာလေနော်အဲဆိုတော့ဒါကြောင့်မို့ကျွန်တော်တို့ဆရာကြီးယူရတန်စီကနေပြီးတော့ဘာအမွေယူလဲကိုကျိုးစွန့်ကြရအောင်အဲ့ကိုကျိုးစွန့်လို့ရှိရင်ကိုယ့်ရဲ့တပိုင်းကဒီဘကောင်းမှာရှိခဲ့တဲ့ဆိုရင်ဘကောင်းမှာကိုယ့်ရဲ့တပိုင်းကျန်တယ်မြန်မာဆိုရင်မြန်မာကိုယ်တပိုင်းကကျန်တယ်ကိုသူ့တပိုင်းကျန်တယ်လေပေါ့နေရတဲ့ခုရှိဒီနေ့ဒီတိုင်းပဲဆရာကြီးတို့ပြောနေဆရာလည်းပြောပြတယ်တကယ်လို့ဆရာခရိုမူကြီးခံလို့ကောင်းလို့ရောက်ရဆိုလို့ရှိရင်အရင်ဆုံးရှင်ပေါ်နဲ့ယူရတာကိုအရင်ဆုံးတွေ့ကြည့်တယ်တွေ့ချင်တဲ့ပုဂ္ဂိုလ်ကဘာမှခရစ်တော်ထားရတော့သူတွေ့ရမယ်အဲလူတွေမှာဆိုလို့ရှိရင်ယူရတာနဲ့ရှင်ပေါ်လို့ဆရာတွေ့ချင်နောက်တစ်ခုကဘာလဲဆိုရင်လူတေတော်လည်းယနေ့တိုင်နာမည်မတေတော့တဲ့ကျွန်တော်တို့အဲ့ဒါတကယ်ကိုပဲဒီယူရတာစကနေတော့ကျွန်တော်တို့ခုံအိုက်လို့လည်းရအဲ့ဒါကျွန်တော်တို့တနေ့တော့တိတ်ပါပဲပေါ့နော်မတည်တဲ့လူရှိတိတ်ပါပဲအဲတည်ပေမဲ့ကနာမည်ကြံခဲ့ရမယ်တမိုင်းကြံခဲ့ရမယ် history reader ကိုတမိုင်းကိုဖတ်တဲ့လူကိုတမိုင်းကိုရေးတဲ့လူပြရမယ်ကျွန်တော်ဒါကြောင့်မို့ဒီနေ့ကျွန်တော်တည်သွားမယ်ဒါပေမဲ့ကျွန်တော်ဘာချံခဲ့မလဲခရစ်တော်တို့ဘာချံခဲ့ရမလဲ
ခရစ်တော်အတွက်အကောင်းဆုံးကဘာလို့ခဲ့ရမလဲငါဒီနေ့ကရဏီနဲ့ငါထွက်သွားမယ်ဆိုကရဏီအကောင်းဆုံးကဘာလို့ခဲ့မလဲဟုတ်ပြီဒီကရဏီမှာနေတဲ့အချိန်ကမှဘယ်တော့မှနေတဲ့အချိန်ကမှကရဏီမှာကျွန်တော်အတက်နဲ့ဆုံးပေါခဲ့တယ်။အော်ဒီဆောင်ပုံဆိုလို့ရှိရင်လူတယောက်ပုံမှန်တယ်ကျွန်တော်တကယ်ချင်းတဲ့အခါကျကျွန်တော်တို့တားပြီးမှခဲ့တယ်ဒီမှာဆိုဂီတာတီးတဲ့လူမရှိဘူးကျွန်တော်ဝင်ပြီးတော့ဂီတာတီးခဲ့တယ်ကီးဘုတ်တီးမယ်လို့ဒေးဗစ်ရဲ့ဝယ်ရှိတယ်တခြားလို့မရှိဘူးအဲ့ဒါကျွန်တော်မရမကနဲ့အချိန်လူပြီးတော့ကျွန်တော်ကီးဘုတ်တင်တယ်ဒါကကျွန်တော်ကြံခဲ့ရတယ်လူတည်ပေမဲ့နာမည်ကြံခဲ့ရတယ်အဲ့ဒါကျွန်တော်တို့မှာကဏ္ဍအသီးသီးမှာပါဝင်နေကြတာအချီးမဟုတ်ဘုရားသခင်ရဲ့ပတ်တန်းနဲ့ပါရှိတယ်နော်ဒါကြောင့်မလို့ဒီနေ့ဒုတိယအချက်ကတော့ကျွန်တော်လူတည်ပေမဲ့ကြံရည်ခဲ့မဲ့တမိုင်းယူရတာလို့ကျွန်တော်တို့ဘယ်လိုတမိုင်းကြံရည်ခဲ့မလဲအဲ့ဒါကိုကျွန်တော်တို့စဉ်းစားရမယ်ဒုတိယအချက်တတိယအချက်ကတော့ဆရာကြီးယူရတာရဲ့အသက်တာရဲ့မှာသူကအတိကသူဘာလို့အမှားပြလာလဲပျောက်ဆုံးသောဝိညာဉ်ရောအမှုလာဒါကြောင့်မလို့ဆရာကြီးယူရတာဝိညာဉ်ချစ်တဲ့နှလုံးသားပိုင်ရှင်ဖြစ်တယ်ဒါကြောင့်မလို့ဆရာကြီးယူရတာစီကနေတော့ကျွန်တော်ဘာယူလဲဆိုရင်သူဟာဝိညာဉ်ချစ်တဲ့နှလုံးသားပိုင်ရှင်ကျွန်တော်လည်းဖြစ်ရတယ်သူစီရကျွန်တော်ယူနေရနော်ဆိုတော့သူ့ရဲ့တက်တော်ကြည့်လိုက်တဲ့အခါမှာသူကဘာလဲဆိုလို့ရှိရင်ဝိညာဉ်ပျောက်ဆုံးတဲ့လူတွေအတွက်သူကဒီလူတွေကမြန်မာတမန်ကျမ်းစာကိုအင်္ဂလိပ်ကနေပြီးတော့ပါဠိကနေပြီးတော့မှဗမာလိုပြန်တာပဲပြောတာများတယ်ပြီးတော့မြန်မာတရားမြန်မာ dictionary ဘောအဲ့ဒါကိုပြောခဲ့တယ်အဲ့ဒါကိုပြောတာများတယ်အကြမ်းအများခဲ့တယ်အခုအဲ့ဒီမှာဆရာကလည်းပြောချင်တာဝေစာကြီးတာဝေစာရေးပြီးတော့မှတခါလေသူကလမ်းနေကောင်ကြီးမှာဈေးတဲ့ကောင်ကြီးမှာတဲထုတ်ပြီးတော့အဲ့ဒါလေးလာတဲ့လူတွေအဲ့ဒီဝေစာကိုဒါကြောင့်မို့ဆရာယူရတာဒီဝိညာဉ်တောက်ဆုံးတဲ့လူချစ်တဲ့နှလုံးသားအချင်းဆိုတာအဲ့ဒါလေးကျွန်တော်ပေါ်တော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်သူတခါနဲ့ဘိုးဘီမီမြတ်စီမှာခါရဲတက်သွားပြီးတော့အဲ့ဒီမှာဘိုးတော်ဘုရားလက်ထက်လာအဲ့ဒီဘီစီမှာသွားပြီးတော့အရှင်ကြီးကျွန်တော်မျိုးကဒီမမာပြည်မှာဘုရားသခင်ရဲ့ကေတင်ချင်းတွေရကြဖို့အတွက်တိကျဖို့အတွက်ကျွန်တော်ကိုတာသနာပြုတဲ့အခွင့်လွတ်လွတ်လပ်လပ်နဲ့ဟောပြောရတဲ့အခွင့်ကိုပြီးတော့ဘူပါလို့တောင်းတာမရဒီနေ့ဗမာပြည်မှာနိုင်ငံတော်အစိုးရကိုအဲ့လိုတောင်းတဲ့လူရှိတယ်ဘယ်တော့ရှိတယ်ဆရာစီလို့ပေါ်တော့တယ်ဒီဘယင်ကစိတ်တိုင်းမကြောက်ဆိုဒီကောင်တက်ပါရှုပ်တယ်ဒီအင်္ဂလိပ်ကောင်ဘာတွေလာပြောနေငါတို့ဗုဒ္ဓဘာသာနိုင်ငံကဒီကောင်တွေလာပြောတာတော့ဟိုအန္တရာယ်ရှိတယ်သူတက်လိုက်ဆိုပြီးသူတက်အဲ့ဒီတေမာကိုမကြောက်ပဲနဲ့ဝိညာဉ်ကတိချင်းရဖို့အတွက်ဧဝံဂေလိတရားကိုလွတ်လပ်စွာဟောပြောခွင့်တောင်းတယ်အဲ့ဒါကြောင့်ဒီဆရာကြီးတို့ကမြန်မာပြည်မြန်မာမျိုးသားရဲ့နှလုံးသားဘုရားသခင်နဲ့တွေ့ထီအောင်အမှောင်ထဲမှာရောက်နေတဲ့လူမျိုးကိုအလင်းထဲမှာရောက်လာပြုတ်ဆုံးတဲ့ဝိညာဉ်ကိုချစ်တဲ့နှလုံးသားပိုင်ရှင်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဆရာကြီးတို့စီကနေပြီးတော့ကျွန်တော်တို့ဘာရယူမလဲဆိုရင်အဲ့ဒီဝိညာဉ်ကိုချစ်တဲ့နှလုံးသားငါတို့လည်းရှိဖို့ရတယ်ဒီနေ့ဆရာကြီးတို့မျိုးစစ်ကျဲခဲ့တဲ့ဒီမြန်မာနိုင်ငံမှာလူကြီးကတန်ပေါင်း55တန်းကိုတော့55တန်းကျော်သွားပါတယ်အဲ့ဒီမှာတန်းနဲ့တန်းမှာခုနှစ်ပဲခရီးရပြီးဒီမှာဒီနေ့ကျွန်တော်ဘုရားဖတ်လိုက်တဲ့အခါမြန်မာပြည်မှာခရီးရပြီးတက်တော့ခုနှစ်တန်းဆိုတော့ကျွန်တော်တို့ရဲ့သာသနာပြုခြင်းဟာအရန်နှီးကွေးနေတယ်ဒါကြောင့်မို့ဆ
ကျွန်တော်တို့ရောက်တဲ့နေရာရှိတဲ့နေရာကနေတရားတကယ်အတွက်တိတ်ကယ်ရီမျိုးစီချင်းဟာတကယ်လိုအပ်နေတယ်အဲ့ဒါလို့ရှိတော့တမိုင်းတွေတမိုင်းမှာကျင့်တယ်အဲ့ဒါလို့ကြည့်အောင်ကျွန်တော်တို့ရအခုလုပ်နေတယ်ဒါပေမဲ့ဓာတ်နဲ့ပို့လို့ဆက်ပြီးလုပ်ရဆိုတာလုပ်ခဲ့တယ်ဒါကြောင့်နံပါတ်1ကတော့ကိုကျိုးစုမြစ်တာကိုအတူတူပဲဒုတိယကတော့လူသေးတော်လဲယနေ့တိုင်နာမည်မသိဘူး။ဘာလဲကျန်းစာကိုပြန်ခဲ့တယ်။ပြီးတော့ဒီမန္တရာပြုစုခဲ့တယ်ဒါရီယာလည်းဒီစနေလုပ်ခဲ့တယ်ဒါရီယာကျွန်တော်တို့အတူတူစရာနောက်ဆုံးဝိညာဉ်ချစ်တဲ့လူသားမှရှိခဲ့တယ်ဒါကျွန်တော်တို့ဒါကြောင့်မလို့နောက်ဆုံးအနေနဲ့ဆိုလို့ရှိရင်မိမိနိုင်ငံသားတွေအားလုံးတရင်ကောင်းကြပြီးတော့အသက်ရှင်တော်ဘုရားကိုယုံကြည်အောင်ပါဝင်စက္ကန့်တော်သူဖြစ်ကြပါစို့ဆရာကြီးတို့ကနေပါနော်ကျွန်တော်တို့ဒီတရားဟောတာလေသူ့ရဲ့အကြောင်းကိုတကယ်ပဲတည်လို့တကယ်ပဲဆရာတော်မှာထိခိုက်ရစေကျွန်တော်တို့နိုင်ငံသားကျွန်တော်မြန်မာနိုင်ငံသားတွေအားလုံးတရင်ကောင်းကြပြီးတော့အသက်ရှင်တဲ့ဘုရားကိုယုံကြည်အောင်ပါဝင်စက္ကန့်တော်သူဖြစ်ကြစို့ဒါကဆရာကကိုယ့်ရဲ့ဗမာနိုင်ငံအတွက်အရေးနဲ့ဆုတော်တဲ့နေရာမှာခဲ့တဲ့အရာဖြစ်တယ်။ဒါကထိုင်းနိုင်ငံအတွက်ဖြစ်တယ်။ထိုင်းနိုင်ငံနဲ့မြန်မာနိုင်ငံအတွက်အရေးနဲ့ဆုတော်တဲ့ဆုတော်ဖြစ်တယ်။အဲ့ဒီမှာကျွန်တော်ပေါင်းတဲ့ဆိုရင်ဒီနေ့ယူရတာလေးကိုကျွန်တော်ကျင်းပရခြင်းလုံလောက်တယ်ကျွန်တော်တို့တကယ်လို့သူစီကနေပြီးတော့ဘာမှမရဘူးကြားမေးကြားနေတယ်လက်တွေ့မှာလည်းဘာမှမလုပ်စင်တော့ကျွန်တော်တို့ကျင်းပခြင်းချီးမွမ်းတယ်ဒီကျရတော့ဘုရားအားဖြင့်ဘာလို့ယူရတာကဖြစ်တော့